ကဲညီကိုတို့ဖီးကလေးကပေါက်တောက်လျှောက်ပဲနော်ဝင်ကြည့်လိုက်ကျွန်တော် YouTube မှာအမြဲတင်ပြီးတယ်အပတ်တိုင်းတင်ပြီးတယ်မွေးဘက်ကတော့ဗျ3ဘက်ပဲရှိတယ်တင်တယ်3ဘက်လုံးနဲ့ထွက်ပါတယ်ပထမဘက်ကဆို8 9 9ခုနောက်ခါခွန်8ခွန်9ဆိုတင်တယ်3ကွက်8 9ဆိုတဲကြနောက်တစ်ပတ်ကျတော့ဝေးကွက်2ကွက်ထပ်ထုတ်ပြီး6 4 68ကိုပေါ်မှာတင်လာတာ68တဲထွက်တယ်ဟုတ်လားအဲ့ဘက်မှာလည်းအဲ့လိုပဲပတ်သီးတွေလည်းပေါက်တာပဲဗရိတ်တွေလည်းထိတာပဲတောက်လျှောက်ပါဝင်ကြည့်လိုက်ကျွန်တော်ပြောတာလည်းမူတစ်ခုပဲရွေးကစားမှာမရှုံးပါဘူးလိုက်ကစားလိုက်ဒီကောင်မတွေကပူလို့ဦးကျော်ပတ်သီးခွန်ပတ်သီးကြရင်ခွန်ပတ်သီးပဲလိုက်လို့မရှုံးတော့ဟုတ်လား3ထိပ်ကြရင်3ထိပ်ကြီးပဲလိုက်လို့မရှုံးအခုဆိုအပူမလာသေးဘူးလာမှာအခွေကြိုက်တဲ့လူအခွေထိုးလာမှာပဲအခွေတယ်စိတ်ချက်နော်ဒါပြောလိုက်ရင်3ထိပ်ကတစ်ချိန်ထက်လောက်ကျွန်တော်3ထိပ်လာမယ်ပြောတယ်ဒီဘက်နဲ့ထွက်သွားတယ်36ဟုတ်လားအခွေနေရ38တဲကြဘုတော်ဦးကျော်ခွန်ပတ်သီးစောသီးပဲခွန်9သူကြီးကြကျွန်တော်အကြိုက်ဆုံးကဏ္ဍမှာတင်ပေးတာလေခွန်5ခွန်1ခွန်9ကြ3ထိပ်လာမယ်ပြောတယ်ဒါပေမဲ့ကျွန်တော်လည်း3 9ထိုးတာပဲတင်ထိုးတာ3 6ထွက်သွားဒါပေမဲ့3 9ကလာအောင်ပါ3 9ကထထိုးတာ3 9 3 4ကထထိုးတာဒီညနေအောင်ကောင်း3 9 3 4ဘာလို့လဲဆိုတော့9တစ်ချိန်4တစ်ချိန်ကြာဖို့ရှိတယ်4လာဖို့ရှိတယ်9လာဖို့ရှိတယ်9ကနောက်တစ်ချိန်လာအောင်ပါနော်နောက်30ဆိုတော့ခဏလေး30ဆိုတော့အစိုးကြဒီညနေထိုးမယ်ဆို3 9 3 4ပြင်ထိုးပါဗျာဒီညနေ3 9 3 4ရောတွေ့တာ3ထိပ်နေပဲသူထိပ်နေပဲသူကျွန်တော်ကလည်း3ထိပ်ပဲသူဟောထိပ်ကြီးကလည်း3 4 5ထိပ်ကြီးဆိုလူမိုက်အားပေးဖြစ်သွား3ထိပ်နေပဲသူနောက်ပြီးတော့3ထိပ်ကိုထိပ်ပဲလာကျွန်တော်ကနေကြည့်ပါထိပ်ကိုထိပ်ပဲလာကျွန်တော်6ထိပ်ပြီးတာလေပြီးခဲ့တဲ့ဘက်ကဝေးကမှ6ရှိပြီးတာလက်ဆောင်6ရှိတဲကြတယ်နောက်လည်း6ထိပ်2ချိန်ထက်ကြနောက်ဆုံးလေးကြီးကြောင်61ထိပ်ပါဝါနဲ့အပူပေးသွားတယ်ပါဝါတွေတောက်လျှောက်ကြတယ်နောက်ပြီးမှ2ချိန်စတိုက်ကြပါဟုတ်လား